ဒီမှာငင်းငယ်ရေးဖြစ်စင်မှာတိုင်းသားလက်နက်ไကင်နဲ့အားလုံးပါဝင်ရင်းမပါဝင်ရင်ညင်းပွားစရာဖြစ်နေပါတယ်ဒီလိုပဲနောက်ထပ်အကြီးကြီးရဲ့ညင်းပွားစရာကိစ္စတစ်ခုရှိနေပါတယ်အဲ့ဒါကတော့မြမငင်းငယ်ရေးဖြစ်စင်မှာစီပွားရေးလုပ်ငန်းရှင်တွေဘယ်လောက်ပါဝင်မလဲဆိုတာပဲဖြစ်ပါတယ်တိုင်းမြေစီပွားရေးတစ်ခုလုံးကိုခြုံငုံကြည့်လိုက်လို့ရှိရင်စီပွားရေးအဆောက်အအုံအားလုံးဒီဘက်ကိုလူနည်းစုကပဲထောက်ကန်ထားတာပါဒီလူတွေမပါဘဲနဲ့မြမငင်းငယ်ရေးဖြစ်စင်အားအောင်မြင်ပါမလားရှေ့ဆက်သွားနိုင်ပါမလားဒါနဲ့ပဲပြတ်သက်ပြီးတော့ဒီဘက်ဒီဘက်မှာကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ဒါလုံဆောင်ထားပါ လာပါဒီဒီပိဒီပိအစီအစဉ်ကနေကြိုးဆိုပါရဲဒီလိုပဲကျွန်တော်တို့ဆွေးနွေးမဲ့အကြောင်းအရာကတော့မြမညီငယ်ကြီးမှစီပွားရေးလုပ်ငန်းရှင်ရဲ့အခက်အခဲဘယ်လိုရှိလဲဆိုရယ်ကောင်းစင်လေးပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်။ဥဆောင်ပါဘဆွေးနွေးမဲ့ဒီလေးဦးနဲ့မိဆက်ပေးကြပါမယ်။ဥတန်းဆိုးနိုင်မြမအေးလေးလ िला တုံးသက်သူမြမနိုင်ငံတစ်လုတ်မန်ရှင်များအသင်းနိုင်ကဥဆိုးမောအင်းလင်းအမွေနှင့်ဟိုတယ်တင်နန်းเจ้าဥက္ခထဒေါ်ရင်မျိုးစုမြမမြို့သမီးစွမ်းစားရှင်များအသင်းတွဲဖက်အတွင်းမူဒေါက်တာခေသက်မော်လို့ဖြစ်ပါတယ်။ အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီဘိတ်ဆွေးနွေးပွဲကိုဆရာဦးတန်းစွန့်နဲ့ပဲဆက်ကြပါမယ်ဒီကျွန်တော်နိုင်ငံမှာပြည်ပခန့်တွေကိုအကြောင်းပြုပြီးတော့တိုင်းပြည်ရဲ့တရားဇာတာတွေကိုထောက်ယူပြီးတော့ချမ်းသာသွားကြတဲ့တပည့်ကြီးတွေရှိတယ်ဗောနော်ဒါပေမဲ့အခုပြည်သူလူထုရေကောက်တင်မြောက်တဲ့အစိုးရအစ်တစ်အောက်မှာရှိနေပြီတိုင်းညပြန်ပြီးတော့ထူထောင်မှုပြင်နေရသည်ငိမ့်ငိမ့်အတွက်လဲစူးစားနေရဒီချိန်ကြတော့မှအဲ့လိုမျိုးတပည့်တွေကသူတို့လည်းမဆိုင်ဘူးလို့နေနေတဲ့သဘောမျိုးရှိနေပါရှိနေပါလေအခုကျွန်တော်သိရတဲ့လောက်ဆိုလို့ရှိရင် ညញိုင်းလုပ်ငန်းရှင်အတွက်နိုင်ငံတကာအကူအညီပေးမှုကတော်တော်များပါလေ။အမှန်ပြင်ညញိုင်းလုပ်ငန်းရှင်အတွက်ဒေါ်လာ30လောက်ပေးစာလို့ကျွန်တော်သိရပါတယ်။ဒါပေမဲ့ကျွန်တော်တို့တဘာဝအရင်းအနှီးတွေကိုထောက်လျှောက်သုံးဆွဲပြီတော့ကြီးဝလာတဲ့ခရိုနီတွေကတော့9ဒေါ်လာတောင်ကျွန်တော်ထဲလာမတွေ့ရပါဘူး။ဒီလူတွေအနေနဲ့ကျွန်တော်အခုအမျိုးသားပြန်လဲတင်းမြဲရှိတတ်အောင်မှာအတိတ်ကလုခဲ့တဲ့ကိစ္စတွေနဲ့ပတ်သက်လို့ကျွန်တော်တို့အေးမယူဘူး။ဘာညာစသည်အပြေပြလို့ရုံးတရားကျွန်တော်တို့ကခြေရင်းမှုပေးတာတွေရှိပါတယ်။ အဲ့တော့ကျွန်တော်အနေနဲ့ကတော့မြို့သားပြန်လဲတင်ပြရေးစိတ်အချိန်ခံရှိတော်ညာလဲအဲ2012ခုနှစ်ဒီဘက်ပိုင်းမှာ2018ဖွဲ့စည်းပုံနောက်ဘက်မှာဖြစ်လာတဲ့ကိစ္စတွေနိုင်ပတ်သက်လို့ကတော့ဘာမှတော့အเจ้าကျွန်တော်မပြန်စရာအကြောင်းရှိဘူးဒါတွေကိုအေးအေးယူအောင်နော်တက်ဘက်ကညီညာရေးနဲ့ညီညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့တို့တွေပန်ဝေမှုလိုအပ်တယ်ဆိုတဲ့ကိစ္စကိုကျွန်တော်တို့ကလူမှုအမြင်နဲ့တောင်းခံပြီးတော့ကျွန်တော်တို့အဲ့ဒီဟာတွေ လုံးစော်ဝေဘာမှုတွေကျွန်တော်လုတ်တင်တယ်လို့ထင်တယ်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီတိုင်းပြရဲ့ငင်းငယ်လုပ်ငန်းစဉ်တွေမှာဒီစီပွားရေးသမားတွေပေါ့ပါဝင်တာနည်းနေတာကပါဝင်မွေးမရတာလားဒါမှမဟုတ်လို့ရှိရင်တ रु ကိုယ် राय မပါဝင်နေတာလားတရားဇာတာတွေကိုတရားဝင်တော့တရားမဝင်တော့ထုတ်ထုတ်သုံးဆွဲခဲ့တဲ့အတွင်းကြောင့်ကျွန်တော်တို့အခုချိန်အရတော့ natural resources cast လို့ခေါ်တဲ့သဘာဝတွေပစ္စည်းတွေရဲ့ဓာန်ကိုခန်းနေရပါတယ်အဲ့ဒါကလည်းခုနကပြောပြတဲ့ สิวายโรงงานชินจีรีย์อดิกระลึกสงค์เสร็จที่ป่าบาได้แต่ว่าตรุก็แลป่าวินกล้วยาผู้ด้วยกูหลูลาเดลูกจํานูติยาบาได้ถูกต้องโหป่าวินกล้วไม่ยาติลูกไม่ป่าวินดีดาลูกเปล่าบาได้ดังใบแม้จํานูก็รอลงว่าปิดเบ่ดาเรซายออปติไมเซชั่นพอยท์ออฟวิวปอนเนาะอเมนบอร์เดอร์อเมนบิวก็สันทันเนี่ยตรุก็ตัดไหนดีซื้อส่องซีอุงပြီးတော့ဒီလုံငန်းနေမှာပါဝินဘုကျွန်တော်จุษามาပါ ဟုတ်ကဲ့ပါ제주도มาเลยအဲ့တော့ဆရာမဒီမျိုးစုကိုမြင်နေပါတယ်ကျွန်တော်တို့ဒီလုံငန်းရှင်လို့ပြောလိုက်လို့ရှိရင်ဒီအရင်တော့အတိုင်းရေတပားတန်ဆာရတ်ကိုထုတ်ပြီးတော့ချမ်းသာသွားရင်လုံငန်းရှင်နေရှိတယ်ကိုးပိုင်းတီထွင်ပြီးတော့ဟာလာချမ်းသာလာတဲ့ဒီပိုင်းလုံငန်းရှင်နေရှိတယ်အဲ့ဒီနှမျိုးစလုံးကအခုလောလောဆယ်ရင်းရင်းရွတ်ဘာတွေလုတ်ပင်းနေ냐မြင်နေရတယ် เออจม่าอเถิงก็တော့လူတိုင်းก็တော့ပေါ့เนาะအဲအကြီး SMB ပဲပြောပြောအဲ big company တွေပဲပြောပြောလောလောဆယ်မှာတော့သူတို့တတ်နိုင်သလောက်သူတို့ကြိုးစားလုပ်နေတယ်တော့ထင်ပါလေတိုးတော်လဲခုနပြောမြန်ရကဲပြောသူမြန်အားမရစရာနေရာတွေအများကြီးရှိတယ်လို့လည်းယုံကြည်ပါတယ်ဒါပေမဲ့လုပ်ငန်းရှင်းငွေငယ်တွေမှာတော့ جماعه တို့ကတော့ဘယ်သူလှုပ်လှုပ်မလှုပ်လှုပ်ရေးမကြည့်ဘူး အောက်တစ်ချက်တည်းတပွင့်ပဲကိုတတ်နိုင်တဲ့ဘက်ကကိုကွန်ထရီဘျူလောက်အောင်လို့ယူဆတယ်။ကျမတို့တိုင်မိမှာ SME ကအများဆုံးပဲ။ဒါကျမတို့တိုင်မိမှာမမဟုတ်ဘူး။တစ်ကမ္ဘာလုံးမှာဒီအနည်းဆုံး60000ကိန်းနှုန်းကျော်90000ကိန်းလောက်တီး SME ကပဲဒီစျေးပွားရေးကိုဒရိုက်ဗင်းလုပ်နေတယ်ဆိုတာဒါစတက်တစ်တွေမှာအဲ့လိုရှိရလို့ဆိုပါတယ်။ကျမတို့လုပ်နိုင်တာဒီကျမတို့ကိုနိုင်က လုံးလို့ရတယ်ကျမတို့ဘေးရလူတွေကိုကျမတို့တဲခေါ်ရတယ်ဒီလောက်တဲတဲလေးနဲ့စာရင်လည်းဖြစ်နိုင်တယ်လို့ကျွန်မယူဆတယ်အဲ့တော့အကြီးတမားဘောငယ်တမားဘော इंस्पायर လောက်နိုင်တယ်ဆွဲခေါ်တာပို့လွယ်ကုလည်းမဲ့လို့ယူဆပါတယ်ရှင့်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆရာမဒေါက်တင်တတ်မော်ကိုမိကျင်တာကျွန်တော်တို့ဒီငင်းငင်းကြီးအတွက်စီဝါရေးပေါ့เนาะဆိုပြီးတော့ business for peace ဆိုပြီးတော့အခု global impact နဲ့ ဒီရမစစီအေပြည်တော်စုမြန်မာနိုင်ငံအကောင်အထည်ဖော်ဆက်မှုလုပ်ငန်းရှင်များတင်ကြလို့လက်မှတ်ရေးထိုးနေရရှိပါတယ်အဲ့တော့အဲ့ထက်မှလည်းစီပွားရေးကုမ္ပဏီကြီးပါဖို့တို့ဆက်ပြီးတော့ဆွဲဆောင်နိုင်ရှိတယ်ဒါပေမဲ့အဲ့ဒီဟာကတကယ်အောင်မြင်နိုင်ပါမလားစီပွားရေးလုတ်တယ်ဆိုတာကိုယ့်ရဲ့အကျိုးအမြတ်ကုမ္ပဏီအကျိုးအမြတ်ရဖို့တို့လုပ်နေရအဲငင်းညာရေးအတွက်စီပွားရေးလုပ်မယ်ဆိုတော့ဟာမျိုးကလက်တွေ့ကြပါမလားအောင်မြင်မှုလွယ်ပါလား ងាយងាយရွဲ့စည်းបွားရေးရတကယ်အတုံးဝင်ပါမလားလို့ပြောကြတယ်ပြောကြတယ်လို့ပဲစည်းបွားရေးလုံးနေတဲ့လူတွေအတွက်ក៏ងាយងាយရအေးမကြည့်ဘူးလားလို့ជុំਾਂလည်းပြန်မေးချင်တယ်បើပြောនលេះဆိုတော့ជុំពួករੋ ਟ ိုင်းပြင်းមកခုណະမဆုပြော ዋ တယ်လို့ပါပဲជុំពួករੋတွေကစည်းបွားရေးကအជីរីလည်းရှိရဲ့အလက်တွေလည်းရှိရဲ့ငွေរីလည်းရှိရဲ့ ratio ချလိုက်မယ်ဆိုလို့ချင်းအជីသမားဆိုတော့ជុំពួករੋ 5%တော့မပြေပါဘူးတိုင်းပြင်းရဲ့တကယ်ကို50% above 50%ကជុំពួករੋဒီစည်းបွားရေးအသေးလေးတွေကနေឧសងទွားနေတာဖြစ်ပါတယ်အဲហិរတော့အဲ့လိုစည်းបွားရေးအသေးလေးတွေမှာឧសងទွားတဲ့လူတွေကជុំពួករੋက ငုံမျိုးပေါ်မှာလည်းမကပါဘူး။네တွေမှာ네ဆက်တွေမှာလည်းအများကြီးရှိတယ်။အဲဒါကိုငင်းငံရင်းမရဘူးဆိုတဲ့ဟာစီးပွားရေးကြောင့်လားကျမတို့ပြန်စဉ်းစားဖို့လည်းလိုပါတယ်။ငင်းငံရင်းယူလိုက်ရင်ငါတို့စီးပွားရေးတွေအလုတ်လက်မဲ့ဖြစ်သွားမလားဆိုတဲ့ဟာတွေအတွင်းနဲ့ငင်းငံရင်းမယူလိုက်ရသေးပါဘူး။ငင်းငံရင်းဆိုတော့ကျမတို့က top level မှာ top management မှာလည်းယူလို့မရပါဘူး။ကျမတို့တကယ် ground ကတကယ် operational level မှာလုပ်နေတဲ့လူတွေကိုယ်တိုင်ကထဲထဲဝင်ဝင်နားလဲပြီးငင်းကြံချင်မှလိုပါတယ်။လူတွေကဘာမှပြင်ရင်ပါလုံးမလဲ။ ကလန်ကျင်လာတယ်သူတို့တွေကသူများတကာအပြစ်မြင်ကျင်လာတယ်နောက်အလို့မရှိတဲ့အခါကျတော့အလို့အားနေတဲ့အခါကျတော့တခြားဘာလုပ်ရင်ကောင်းမလဲဆိုတာကိုစဉ်းစားလာကြတယ်အဲ့တော့ကျမတို့မငိမ့်ဉန်းအောင်ဆိုတာနှစ်ပိုင်းစဉ်းစားလို့ရပါတယ်စီးပွားရေးမပြေစုံငေါနေလဲမငိမ့်ချမ်းနိုင်ပါဘူးနောက်တစ်ခါစီးပွားရေးအယမ်းပြေစုံလောဘတွေတက်သွားရင်လဲမငိမ့်ချမ်းနိုင်ပါဘူးအဲ့တော့ကျမတို့က क्रोनी ဆိုတာကိုစဉ်းစားမယ်ဆိုရင်အဲ့တဲ့ SM တွေနေတဲ့လုပ်ငန်းအသေးတွေကနေပြီးတော့ငိမ့်ချမ်းရေးအတွက်ကို ground နေမှာလှုပ်နေတဲ့ဟာလေးတော့ဒီအစိုးရဘက်နေနေလဲကျမတို့အကကစား encourage လှုပ်စေခြင်းပါတယ်နောက်တော့ ကငင်းဉျင်းရေးကိုပန်ပိုးတယ်ဆိုတော့ကျွန်တော်ငွေထဲမှာပန်ပိုးတာလားတကယ့်လုပ်ငန်းအနေနဲ့လုတ်ပြပြီးတော့လူတွေရဲ့ job creation လုတ်ပေးနေတယ်တကယ့်လုပ်ငန်းလေးတွေရာဒီတိုင်းသူကြီးသားတွေမှာအလုပ်တွေပေးနေတယ်ဒါတွေမြင့်တက်လာရင်အလုပ်တွေရလာမယ်လူတွေအားလုံးကဝမ်းသာပြည်လာမယ်အဲ့အခါကျရင်ငင်းဉျင်းရေးဆိုတာလဲသူ့လူလူဖြစ်လာနိုင်တယ်လို့ကျွန်တော်မျှော်လင့်တယ်။အဲ့တော့အခုလောလောဆယ်တော့တကယ့်ဟိုပါဗောလေခုနပြောတဲ့အထက်မှာကျွန်တော်နှစ်ပိုင်းပြောသားနေခဲ့ပါတယ်။ခုနညီပိုင်းကိုပြောသားတယ်တကယ်တမ်းလုပ်နေတဲ့ဘိုင်းမျိုး ဟုတ်ကဲ့ရောသားတယ်ဒါပေမဲ့ဒီခရိုနီတွေကတိုင်းပြည်ရဲ့စီးပွားရေးရဲ့85ရာခိုင်နှုန်းလောက်ကသူ့လက်ထဲမှာရှိနေရယ်အဲ့တော့သူတို့ကလှုပ်လိုက်တဲ့အလောက်ကတာမန်အသေးစားလက်စားရေလှုပ်တဲ့သူထပ်ပို့ပြီးမထွက်အောင်နိုင်ဘူးလားထွက်အောင်နိုင်ပါတယ် ကြည့်ရောက်နိုင်ပါတယ်ဆိုတော့ခုနအင်ကေပြောသွားတယ်လို့ပါပဲသူတို့လှုပ်ချင်လဲလှုပ်နေလိုက်မယ်ဒါမှမဟုတ်ကိုယ်ရင်းမမြင်နိုင်တယ်ကျမကခုနပြောသလိုပေါ့ငွေထက်မှသူတို့ကငញ្ញန်ရဲ့ကိုသူတို့ကခုညီတာလားပေါ့ဘာပဲပြောပြောသူတို့ဒီအစိုးရနဲ့အရင်စစ်အစိုးရနဲ့ပေါင်းပြီးလုပ်တယ်ပဲပြောမပေါင်းမဲမလုပ်နဲ့ပြောသူတို့တူတွေလှုပ်လို့ရတဲ့ကိစ္စတွေလည်းမဟုတ်ပါဘူးကျမတို့လုပ်ငန်းတစ်ခုလုပ်တယ်ဆိုရက်ဟာကလူအများလှုပ်မှာလုပ်ငန်းတစ်ခုအောင်မြင်နိုင်တာဖြစ်ပါတယ်အနည်းဆုံးသူတို့တွေဒီဟာတွေကိုတယံစာတရီကိုစားတယ်ဆိုပေမဲ့ဒီလုပ်ငန်းလူငယ်တွေကိုအလုတ်ပေးနိုင်တယ်ပညာတွေပေးနိုင်တယ်ဆိုရင်လေဒါသူတို့တွေကဒီလူတွေအားလုံးရဲ့ survivor အတွက်ကိုပံ့ပိုးမွားတယ်လို့ကျွန်မပြောချင်ပါတယ်ဆရာသဘောတူပါဆရာမပြောတာတချို့စိတ်ပိုင်းသဘောတူတယ်တချို့စိတ်ပိုင်းသဘောမတူပါဘောမတူပါဘူးဆိုတော့ကျွန်တော် क्रोनी တွေကိုပြောတယ်ဆိုတာကတိုင်းပြည်ရဲ့ຊີວາရေး4500ခိုင်နှုန်းကိုသူတို့ခွဲဝေချည်ထားတဲ့လူတွေဖြစ်ပါတယ်ຊີວາရေးလို့ကျွန်တော်ပြောတဲ့အကမှာကျွန်တော်လည်းအပိုင်း၃ပိုင်းခွဲပြီးပါစင်စစ်ပါဆိုတော့ခုနက क्रोनी တွေအပိုင်းနောက်တစ်ခုကလုပ်ငန်းရှင်ကြီးတွေក្រុមហ៊ុនတွေအပိုင်းနောက်တစ်ခုက SME တွေအပိုင်းဒေါ်အောင်ဆန်းစုကြည်ထူထောင်တဲ့ ဒီငញ្ញိုင်းရန်မှုကိုထဲကြတယ်ဘာညာဆိုတော့ခုနပြောတယ် SMB နဲ့ဒီအလေအလတ်တန်းစားကုမ္ပဏီတွေကထဲကြတယ်အဲ့တော့ဒီကိစ္စကြီးနဲ့ပတ်သက်ပြီးဖက်ကစဉ်းစားလာတကယ်တမ်းစိတ်ဆင်နိုင်ရှိလို့ရှင့်တက်တက်ကြွကြပေါ်ပြနိုင်တဲ့စွန့်ရင်းပေါ်ပြနိုင်တဲ့ရည်အတွက်သူတွေมาရှိပါတယ်ဥမာဥရောဇော်ဆိုကြပါဘူးဘ누구အမှခိုင်းတာမဟုတ်ပါဘူးသူဘာမှမပြီးအာကနာမှင့်နေတဲ့ပတ်သက်ပြီးတော့လို့ဆိုလိုတာကငញ្ញိုင်းရည်အတွက်တကယ်လုတ်ချင်တဲ့ဆန္ဒရှိရင်ပေါ်ပြမှာပါပဲဒါမဲ့အခုဒီကျွန်တော်အဲ့ဒီကုမ္ပဏီတွေက အလှူအခုကမတွေ့ရဘာခန့်မှအခုဆိုလို့ချင်းလုပ်ွက်ပေါင်း3000လောက်ရှိရတဲ့အထက်မှာ180000လောက်အခုကတန်တန်းကုန်လုံးဆိုတော့အခုကျွန်တော်ကြားရတဲ့သတင်းအရဆိုလုပ်ွက်600ပဲကျန်တော့တယ်အဲ့တော့ဒီလုပ်ငန်းကြီးလှုပ်လာတဲ့ခရိုနီတွေကဘာလို့ဝင်လဲဆိုတော့ဂျာန်ကလုပ်ွက်တန်တန်းရှိတဲ့600ထဲမှာသူတို့ရဲ့အင်အားတွေ investment တွေတွားပြီးတော့မြုပ်နှံနေတယ်ကျွန်တော်ပင်လို့ဘုံတော့သူစိတ်မလုပ်စားပါကျွန်တော်ဆိုတော့အနည်းစုဖြစ်တော်ညာလဲဘာဘီယားစီးပွားရေးကိုအဆုံးပြတ်ပေးနေတဲ့အုတ်စုတွေရဲ့ ဒီပုံမှန်ငញ្ញမ်းယေးပေါ်စေနာနဲ့ပတ်သက်လို့ကျွန်တော်တ anyaan ရှိတယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့ပါကျေးဇူးတ imate ။ဒီဟာကတော့ကျွန်မမြင်တာကတော့လေသူတို့ဒီခရိုနီတွေမှာဒီဟာရှီကောင်းရှီနိုင်တယ်။ဒါပေမဲ့ကျွန်မတို့ဒီနေ့ဆွေးနွေးတဲ့အပိုင်းမှာဆိုရင်ကျွန်မနားလေထားတဲ့အပိုင်းကတော့ကျွန်မတို့ငញ្ញမ်းယေးနဲ့စီးပွားရေးနဲ့ဘယ်လိုချိတ်ဆက်လဲလို့ဆွေးနွေးကြတာဖြစ်တဲ့အတွက်ခရိုနီတွေကဒီဆွေးနွေးပွဲရဲ့ပတ်ဝိုင်းတစ်ဆအနေနဲ့ပဲရှိမှာပါ။ကျွန်မကိုရီးယားရဲ့ခံယူချက်ကဆိုလို့ရှိရင်ခုနမဆုပ်ပြောတဲ့လို့ပဲ။သူများငါးငါတွေလှုပ်တာမလှုပ်တာအပါထားကိုရီးယားစပြီးတော့ ကိ個個ုတကိုချင်းစီပေါ့เนาะလှုပ်ပြမယ်ဆိုလို့ရှိရင်တို့ဟာတို့မလှုပ်ဘူးဆိုရင်တို့တိတ်ခါနေတို့ဟာတို့ရှက်တရားရလာပြီတော့တို့ဟာတို့လိုက်လှုပ်လာလိမ့်မယ်လို့ကျွန်မကတော့မျောလင့်နေအဲ့တော့ဟိုငင်းငယ်ကြီးအတွက်လေးစီပါရေလုပ်ငန်းရှင်တွေဘက်ကဘာတွေလှုပ်လို့ရလာငါး။နောက်တစ်ခုကအစိုးရမှာရလူမျိုးဒီငင်းငယ်ကြီးအတွက်အားလုံးပါဝင်နိုင်တဲ့ policy ရှိဖို့ဆိုလို့ရှိရင်ရဘယ်လိုဘယ်လိုတိုက်တွန်းမှုလိုအပ်တယ်2016ခုနှစ်ဣဗရာတည့်မှာ ခု၂၉ခုနေ့ပြလာတည့်ရပဲဆိုတော့တနှစ်ကာလအတွင်းမှာရှိပါတယ်ပထမအစွားစည်တင်းကာလပထမ change ဆိုတော့ကျွန်တော်တို့အင်ဂျင်ကျီဥကုံစျောက်ပြနေရလို့ဖြစ်နေတယ်အဲ့တော့ခုနပြုပြင်ရမယ့်မူဝါဒပိုင်းညဥပဒေ၄ဥပဒေ၄ကိုလည်းအများဆုံးပြုပြင်ဆောင်ရွက်ပြီးတော့စည်ပိုင်းလုပ်ငန်းရှင်ကြီးတွေရဲ့ဘောင်ဝင်မှုသူတို့တွေမကဘဲနဲ့စည်ပိုင်းလုပ်ငန်းငယ်တွေရဲ့လက်တွေ့ဆောင်ရွက်မှုတွေပေါ့နော် တဲ့လူမှုလောအပ်ပြည်ကိစ္စတွေပေါ့စီယက်ဆိုတွေပေါ့နော်စီဗယ်ဆိုဆိုက်တီအော်ဂဲနိုက် జేషన్ ဆိုတဲ့လူမှုအဖွဲ့အစည်းတွေရဲ့အရေးပါမှုដែរအများကြီးရှိပါတယ်သို့တော့စီပွားရေးလှုပ်တဲ့ညံမှာကွန်ဖလစ်ဆိုတဲ့ပြစ်ပကဖြစ်မှမိမိစီပွားရေးအဆင်ပြေမဲ့လူတန်းစားမရှိဘူးလားဆိုတော့ဘလူးမှညင်းလို့မရပါဘူးသို့တော့ဒါို့တော့ကျွန်တော်တို့ကခုနပြောတဲ့ SME လို့အသေးစားအလတ်စားအလယ်အလတ်စားစီပွားရေးလုပ်ငန်းရှင်တွေကစီပွားရေးလုပ်ငန်းရှင်တွေနေ လူနီးတဲ့ဖြစ်ဖြစ်စစ်ပွားရေးလုပ်ငန်းမှာပူပေါင်းဆောင်ရမယ့်အပိုင်းရှိပါတယ်။အဲ့ဒီအချိန်မှာစစ်ပွားရေးလုပ်ငန်းကုန်ငန်းတာမကသူတို့ရဲ့စိတ်ဓာတ်တွေဟောပြည်ပြောင်းလဲဖို့ကိုလက်ရှိဆောင်ရနေတဲ့ဆ iam မတို့လို့ဆ iam မတို့လို့ပုဂ္ဂိုလ်များကဆွေးဆောင်စီရင်နိုင်တယ်ဆိုရင်ကျွန်တော်တို့မကြာမီတော့ကာလအတွင်းမှာအောက်မြစ်နိုင်ပါတယ်။အဲ့တော့ခုနဆရာတန်းစွန်းနိုင်ပြောသားတယ်။တကယ်လို့သူတို့ကလူမျိုးနိုင်ငယ်ရဲ့အတွက်ပါဝင်မှုသူတို့မှာစံနာမရှိတည်2010နောက်ပိုင်းသူတို့မတရားလုပ်ထားရရှိ။အဲ့အရာတွေပြန်ပြီးတော့အေးအေးယူပြီးတော့ပြန်ဆွဲဆွေးဆောင်မယ်ဆိုတော့ဖြစ်နိုင်ပါမှာဆရာ ခေါင်းကြီးတွေစီးပွားရေးလုံစားဆိုကိုယ်စားသူတို့တိုးတူတယောက်တည်းလုံလို့မရပါဘူး government ဘိုင်းမှာ policy maker ဘိုင်းတွေမှာအရင်ခဲ့ခါးနေပြီးတော့ကုပေါင်းဆောင်ရွက်ခဲ့တာရှိခဲ့တယ်ဆိုလို့ရှင်အခုခေတ်မှာအဲ့ဒါတွေကိုထိထိရောက်ရောက်အရေးယူရင်သူတို့တွေဟိုဦးစား အလိုလျောက်သူတို့ဖိရှားသွားမှာအဲ့တော့အရင်ခက်ကပဲဖြစ်ဖြစ်အခုခက်ပဲဖြစ်ဖြစ်နောင်ခက်ပဲဖြစ်ဖြစ်စီပွားရေးသမားဆိုတာတော့ကျမထင်ပါလေ။သူကရတဲ့အပေါက်ကိုအကွက်ချောင်းမှာပါပဲ။နောက်ငြိမ့်ငြိမ့်ဆိုတဲ့နောမှာလဲကျမတို့ကပြစ်ခတ်နေတဲ့နောမှာကျမတို့ကငြိမ့်ငြိမ့်ယူတဲ့ဟာကိုပြောတာလား။နော်ကျမတို့စီပွားရေးလုပ်ကြိုင်နေတဲ့အတိုင်းအတိုင်းအွမ်းဒါမှမဟုတ်လူတို့အတိုင်းအွမ်းကြတဲ့မှာလူတွေကငြိမ့်ငြိမ့်ချမ်းချမ်းနဲ့လုပ်ကြိုင်စားတောက်နိုင်တာကိုဆိုလိုတာလား။ဒါ၄လည်းရှိပါသေးတယ်။အဲ့တော့ကျမတို့နှစ်ပိုင်းခွဲစဉ်းစားလို့ရပါတယ်။ဒီခရိုနီတွေကငြိမ့်ငြိမ့်ကိုအာမပေးအာပေးခြင်းမပေးခြင်းကိုကျမတို့တက္ကနာ မဖြစ်အောင်ကျမတိ are, ု့ဘာလုပ်မလဲဆိုတာကိုလည်းဒီပိုင်းစဉ်းစားလို့ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒုတိယပိုင်းမှာအသေးစိတ်ထပ်ပြီးတော့ဆွေးနွေးပါမယ်အခုကျွန်တော်တို့ DBP ဒီဘိတ်ကဟိုဒီငင်းငင်းလေးနဲ့စီပါရေးဆက်ဆက်တဲ့သတင်းမပုတ်ကိုကြည့်အောင်ပါဈေးမဝင်လုံလောက်မှုမရှိလို့ငင်းငင်းလေးလုပ်ငန်းရှင်တွေကိုထိခိုက်စေခြင်းမျိုးမဖြစ်ဖို့လိုအပ်တယ်လို့နိုင်ငံတော်တာဝန်ငယ်ပုဂ္ဂိုလ်တော်စမ်းဆုကြည်ကတတိပေးခဲ့ပါဗါတယ်မြို့သားဒီမိုကရေစီဘွယ်ကျိုးအစိုးရတက်ကငင်းငင်းလေးလုပ်ငန်းရှင်အတော့အမေရိကန်ဒေါ်လာ6.35အတုံးပြုတ်ပိုရည်ရထားပြီးအဲ့ဒီငွေကြေးတွေဟာလည်း နိုင်ငံတကာအစိုးရတွေနဲ့အဖွဲ့အစည်းတွေကထောက်ခံထားတာပါပြီးခဲ့တဲ့အစိုးရလက်ထက်၅နှစ်တက်ကာလငင်းငင်းအလုပ်ငန်းရှင်တွေအတွက်အထူးကရင်ဘုံငွေတွေကလည်းနိုင်ငံတကာကပဲထောက်ခံခဲ့တာပါလက်တလောငင်းငင်းအလုပ်ငန်းရှင်တွေအတွက်ပြည်သူလူဦးချင်းတက်နိုင်တဲ့လောင်ငူကြီးထဲဝင်ကြဖို့ ਨੇ စီးပွားရေးလုပ်ငန်းရှင်ကြီးတွေအနေနဲ့လည်းကူညီကြဖို့အစိုးရကတိုက်တွန်းထားပါတယ်ဒါပေမဲ့အခုအချိန်ထိပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေဘက်ကထောက်ခံကူညီတာနည်းနေပါသေးတယ်ပြည်တွင်းငင်းငင်းတွေအတွက်စီးပွားရေးလုပ်ငန်းရှင်တွေပေါင်းဝင်မှု မြန်မာနိုင်ငံစက်မှုလုပ်မှုကောင်တွေများအတင်းကျုံတဲ့ကုမ္ပဏီ300ပါဝင်တဲ့ Global Compact တစ်ဖွဲ့လိုရန်ကုန်မှာသဘောတူလက်မှတ်ရေးထိုးခဲ့ပါတယ်။ဒါပေမဲ့လည်းစီးပွားရေးလုပ်ငန်းရှင်တွေကုမ္ပဏီတွေအနေနဲ့ငင်းကြဲရေးအတွက်တကယ်ပဲစီးပွားရေးကဏ္ဍကနေပါဝင်လာမလားမပါဝင်ဘူးလားဆိုတာကတော့စောင့်ကြည့်သွားရမှာဖြစ်ပါတယ်ခင်ဗျာ။